ဆရာကြီးတခင်ကိုရောမိုင်းရဲ့စာတီးဝါလေရွာမှာဆောက်လုပ်မဲ့ငိမ့်ကျေးပိမှန်ရှင်မုံငွေအတွက်ထုတ်ဝေတဲ့စာအုပ်နှုတ်အုပ်မိတ်ဆက်ပွဲကိုဇော်လိုင်လ22ရက်နေ့ကဆရာကြီးတခင်ကိုရောမိုင်းရဲ့ကုဘိမှန်မှာပြုလုပ်ခဲ့ပါတယ်။ကုဘိမှန်ဆောက်လုပ်ရေးရမုံငွေအဖြစ်ဆရာကြီးတခင်ကိုရောမိုင်းရဲ့ပြည်ရင်းငိမ့်ကျေးလှူရှာမှုမှတ်တမ်းနဲ့တခင်ကိုရောမိုင်းအညာမင်္ဂလာဆောင
ော့ငွေကျပ်1500နဲ့မဟာမိုင်းစာပေကထုတ်ဝေထားတာဖြစ်ပါတယ်။အဆိုပါပွဲကိုဆရာကြီးသခင်ကိုရောမိုင်းဂူဘိမဲဆောက်ရှောက်ရေးဖွဲ့ကတာဝန်ရှိသူတွေရန်ကုန်မန္တလေးမုံရွာပြည်တို့ကဆရာကြီးသခင်ကိုရောမိုင်းငင်းချင်းရေးကွန်ရက်ကအဖွဲ့ဝင်တွေနဲ့ဖိတ်ကြားထားသူတွေတက်ရောက်ခဲ့ပါတယ်။